အမကျမ်းမာတဲ့အချိန်မှာငါသာမရှိတော့ယင်အဲ့တော့ကို့အမေကဘာမှယုံကြည်စိတ်ချရအောင်မလုပ်ပေးနိုင်သေးတဲ့အနေအထားဖြစ်တယ်ဆိုတော့ငါအမေအတွက်ငါတခုခုပြင်ဆင်ထားရမှာပါလားဆိုတော့အတိစိတ်တက်တခုတော့ရသွားတာအမေကတော့လေကျမကြီးတော်တော်မကောင်းခဲ့တာပေါ့နော်အမအမေရောအရန်ကို2022ခုနှစ်ကကျမကြီးအရန်ညံ့ခဲ့တဲ့နှစ်တည်းပေါ့ကို့ကိုတယောက်တည်းခံစားရတဲ့ဟာရှိရယ်ကို့မှာကြောက်နေတဲ့အကြောက်တရားတွေလည်းရှိတယ်အာတိမ်ငန်နေတဲ့ဟာတွေလည်းရှိတယ်အငယ်မှုတွေလည်းရှိတယ်အမျိုးစုံတွေလည်းရှိတယ်ဘဝကတော့နေတဲ့ဂျင်းနဲ့ဆရာပါပဲကိုရဲ့ life style ဘယ်လိုဖြတ်သန်းနေလဲဆိုလို့ရှိရင်နေ့စဉ်နေ့တိုင်းပေါ့နော်အဓိကကတော့ကျမကြီးပေါ့ဘာဖြစ်ဆိုအမအရန်ကိုအမအတွက်ဟိုအရန်တိတိတာတာအာဟိုထိခိုက်သွားတာကျမကြီးပေါ့ဘာဖြစ်ဆိုအသက်အရွယ်အရတော့အရလည်းပါတယ်ပြီးတော့အမျိုးသမီးတယောက်ဖြစ်တဲ့အတွက်ဒါအမျိုးသမီးကျမကြီးပေါ့ဒါမီးရက်ပေါ့နော်မီးရက်ယောဂလို့ပဲပြောရမှာပေါ့ဒါအဲဟိုအင်္ဂလိပ်လို့ပြောမယ်ဆိုရင်တော့ Adeno Myoma Myomas ပေါ့နော်ဒီတအိမ်နေရန်ထူတာနေမှာတစဉ်တအိမ်အလုံးတွေဖြစ်လာတယ်ဒါမျိုးတွေဖြစ်တဲ့အတွက်ကြောင့်မလို့သွေးဟိုအမအရန်သွေးကုန်တဲ့နှုံအရန်များတယ်အဲ့အတွက်ကြောင့်အမသွေးရနဲ့ယောဂတွေဖြစ်တာတွေရောပြီးတော့ဒီတအိမ်နာတာကြောင့်အရန်ကိုမခံမရက်နိုင်တဲ့အဲ့လိုမေ့လေအဲ့လိုမျိုးဖြစ်ချင်တဲ့အထီးပေါ့မျက်လုံးတွေပြချွေးစည်းတွေပြန်အဲ့လိုမျိုးဖြစ်တဲ့အထီးအဲ့လိုခဏခဏအဲ့လိုမေ့လဲတာအဲ့လိုဟိုရာသီလာတဲ့အချိန်ဆိုအရန်နာတာတွေဖြစ်တယ်ပေါ့နော်အခုတော့အဲ့ဒီဟာတွေအတွက်ကိုအမဟိုတိတိချာချာဟိုဖြစ်အောင်လို့ဆရာမင်းတို့တော့အများနဲ့ပြနေတယ်စီးရီလည်းတောက်နေရုံပဲအဲနောက်တစ်ခုကကျတော့အမရဲ့စာဝတ်နေရေးပေါ့စာဝတ်နေရေးမှာအမဒီအိမ်တော်ဦးစီးဖြစ်တဲ့အတွက်ကြောင့်မလို့အမဒီအမရဲ့စာဝတ်နေရေးဒါအမှန်တမ်းပြောလို့ရှိရင်ဟိုပြန်ပြီးတော့ဒီဟာရက်တီဖို့တခုအတွက်ကိုအမဒါပြန်လဲပြီးတော့စူးစမ်းရုံးခံရတဲ့အချိန်ပေါ့အဲ့တော့တစ်ဖက်မှာကျလည်းကျမကြီးအတွက်ကိုပြူးဆိုင်ရတယ်တစ်ဖက်မှာကျလည်းကိုယ့်ရဲ့စာဝတ်နေရင်းနဲ့ကိုယ့်နေ့စဉ်ဖြတ်တန်းဖို့အတွက်ပေါ့เนาะပြီးတော့ကိုယ့်အမေကိုယ့်ကျမကြီးကိုတခါပြန်လဲပြီးတော့အထောက်အပံ့ဖြစ်ဖို့အတွက်ဝေးကြီးဆိုတာလည်းရှိသေးတယ်လीเนาะအဲ့လိုမျိုးဆိုတော့အဲ့ဒီဟာအတွက်အဲ့ကြားထဲမှာပဲအဆင်ပြေအောင်နေတယ်ပေါ့เนาะကျမကြီးလည်းမလိဟင်းရအောင်ကိုဘကစာဝင်နေရေးအတွက်လည်းမလိဟင်းရအောင်ဒီကြားထဲမှာလည်းလူမျိုးကိစ္စတွေလည်းရှိသေးတယ်လေအဲ့ဒါတွေလည်းမလိဟင်းရအောင်တော့အဲနေတယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲအဲပုံမှန်တော့ပြန်မဟုတ်သေးဘူးကျမကြီးပြဿနာလေးခံစားရတော့တော့ဒီစိတ်ကြရတဲ့ဘိုင်းနေရှိတယ်အဲကျမရေကိစ္စနဲ့ဖြစ်လာတဲ့အခါမှာစိတ်တက်ကြတာတော့မဟုတ်ဘူးဒီလားအဲစိတ်တက်မကြဘူးဒါပေမဲ့ဘာလဲဆိုတော့ဟိုငါစိတ်ကူရမယ်ငါကျမ်းမာအောင်နေရမယ်ငါကျမ်းမာမှငါအနောက်မှာရှိနေတဲ့ဥမာအမေပေါ့နော်အမေရတက်ရှိချင်တာရှိနေတော့ကိုယ်ပဲမိကိုရတဲ့အမေဖြစ်တဲ့အတွက်ကြောင့်မလို့ဘာလို့အရန်ကြောက်သွားလဲဆိုတော့အဲ့ဒီအချိန်မှလေမကျမ်းမာတဲ့အချိန်မှာငါသာမရှိတော့ယင်နော်ငါသာတခုခုပြစ်ခဲ့ဘာဖြစ်လို့ကို့မှာစူတာဆောင်တဲ့အထုတ်နဲ့အထည်နဲ့လည်းအများကြီးရှိရလဲမဟုတ်ဘူးလေအဲ့တော့ကို့အမေကဘာမှယုံကြည်စိတ်ချရအောင်မလုပ်ပေးနိုင်သေးတဲ့အနေအထားဖြစ်တယ်ဆိုတော့ဘဝကြီးမှာကိုမမျှော်မှန်းထားရရင်လည်းအများကြီးဖြစ်တတ်တာဆိုတော့လေအဲ့ဒီအချိန်မှာဘာလဲဆိုတော့အော်ငါအမေအတွက်ငါတခုခုပြင်ဆင်ထားရမှာပါလားဆိုတော့အတိစိတ်တက်တခုတော့ရသွားတာပေါ့နော်အဲ့အတွက်ကြောင့်မလို့တော့အရန်တော့စိတ်ပူတယ်ပြီးတော့ကိုဒီတကယ်ဟိုအဲဟိုပြောရမယ်ဆိုအထုတ်အထည်နဲ့စူးစူးဆောင်းဆောင်းနဲ့အများကြီးရှိတဲ့လူမဟုတ်ဘူးအဲဒီလိုမျိုးပဲဟိုရုံးကလှုပ်ရှားရင်းနဲ့ပဲရှင်သန်ရက်တည်နေတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ပို့ပြီးတော့ဒီထက်ပို့ပြီးတော့စူးစူးဆောင်းဆောင်းနေရမယ်ပို့ပြီးတော့အဲကြစ်ကြစ်လက်လက်တိတ်တိတ်နေရမယ်ဆိုတဲ့အသည့်လေးနဲ့ပို့ရလာတာပေါ့လို့ဝင်းကြတော့လေးစိတ်တဲ့ဘာတဲ့တဲ့မှာပါစိတ်တဲ့ကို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 အမှန်တမ်းပြောရရင်တော့လေဟိုကိုကိုကိုအရန်ကြီးအာတစိတ်တွေလေးပေါ်တွေတော့မတက်ချင်ဘူးပေါ့နော်အာအဓိကတော့ဗာလဲဆိုတော့အာပြိဿုပ်ပံကိုတက်တက်ရှူတယ်ရောက်တဲ့အရက်မှာမှန်ကန်တဲ့နှလုံးသွင်းတယ်ဟိုအမအရန်ကြိုက်တဲ့စကလုံးလေးပေါ့ယောနိတော်မနတိကာရပေါ့နော်မှန်ကန်တဲ့နှလုံးသွင်းတဲ့ဟာကအမအတွက်အဲ့ဟာအမကိုကိုကိုအမြဲတမ်းတတိပေးတယ်ပေါ့အဲ့ဒီအနေအထားနဲ့ပဲနေတယ်ကိုကိုကိုဘလိုပြောရမလဲမသိစိတ်တက်မာတယ်ပဲပြောရမလားပျော့တယ်ပဲပြောရမလားတကယ်တမ်းတော့လဲကိုလည်းအရင်အမအရင်ဖီးတက်တယ်လို့လေသိရမလားအမအရင် emotion များများပေါ့နော် emotion တွေအရင်များတယ်အရင် emotional ဖြစ်တယ်ဒါပေမဲ့တကူကဘာလဲဆိုတော့ emotion ကိုပြရမလားမပြရဘူးလားဆိုတဲ့ပုံမှာပဲမူတည်တယ်အမအဲ့လိုမျိုးသူများတနာအောင်လဲအမမပြောတတ်ဘူးဟိုပြီးလို့ရှိရင်ငိုလည်းမငိုတတ်ဘူးအဲ့လိုမျိုးဆိုတော့ဟိုကိုကိုကိုအဲ့တော့မားရပြောရလားဘယ်လိုလဲတော့မသိဒါပေမဲ့ကို့ဘောက်ကိုတယောက်တည်းတော့အရင်ခံစားရတာပေါ့နော်ကို့ကိုတယောက်တည်းခံစားရတဲ့ဟာရှိရယ်ကို့မှာကြောက်နေတဲ့အကြောက်တရားတွေလည်းရှိတယ်အာတိမ်ငန်နေတဲ့ဟာတွေလည်းရှိရယ်အငယ်မှုတွေလည်းရှိတယ်အမျိုးစုံတွေလည်းရှိတယ်ဒါပေမဲ့လည်းဗာလဲဆိုတော့နောက်တစ်ခုကဘာနဲ့ပဲအာတင်းလဲဆိုတော့လေဘဝမှာစာဝတ်နေရေးကိုအရင်ဦးစားပေးရတဲ့အချိန်မှလေတခြားစာဝတ်နေရေးကလွဲပြီးတော့ဒီချက်ပို့တဲ့ဟာတွေကိုတိတ်ပြီးတော့ခန်းစားမှုကမပေးနိုင်ဘူးပေါ့နော်ဥမာဆိုရင်အရန်ဝမ်းနိုင်နေမလားစာဝတ်နေရေးအတွက်ဥမာကွာကိုကစိတ်သက်တည်ကြပြီးတော့ကို့မှာရွေးချယ်စရာရှိရယ်ကွာ
ငါအရင်စိတ်ထက်ကြပြီးတော့ငါမထူနိုင်မထောင်နိုင်နဲ့ဒီစိတ်ထက်ကြပြီးတော့စိတ်ဆင်းရဲတာကိုပဲအခေါက်ခေါက်တွေးနေမလားဒါမှမဟုတ်လို့ရှင်မနဲ့ကြလို့ရှင်အေးရလေးထားအေးလေးချိုးပေါ့နော်ဒီလိုမျိုးအနက်မွေးမွေးလေးနဲ့အေးလေးချိုးပြီးတဲ့အခါကြလို့ရှင်ရှာဝါကျက်ကောင်းကောင်းလေးတော့အေးလေးချိုးပြီးလို့ရှင်ဩငါလန်းလန်းဆန်းဆန်းနဲ့ဒီတနေ့တနေ့အတွက်ငါ energy အပြည့်နဲ့အလုံးလုံးမလားဆိုတာဒါနေ့စဉ်နေရွေးချယ်ရတဲ့အလုပ်တွေပဲတချို့နေ့တွေကြာရင်လည်းအေးရတွေကမထနိုင်တဲ့နေ့တွေရှိတယ်အဲ့တော့ဟိုနေ့စဉ်နေတိုင်းအကြောကိုယ့်ရဲ့ရွေးချယ်မှုပဲပေါ့နော်ကိုကတကယ်တမ်းပြောလို့ရှင်စာဝတ်နေရေးကိုတာဝန်တိတိနဲ့ကိုကတာဝန်ယူရမယ့်အပိုင်းတွေရှိတဲ့အခါမှာအရင်ကြီးကိုယ့်ရဲ့ခံစားမှုတွေကိုယ့်ကိုယ်တနာတဲ့စိတ်တွေအတနာခံခြင်းတဲ့စိတ်တွေဝမ်းနေတဲ့စိတ်တွေစိတ်တက်ကြတဲ့စိတ်တွေကိုတော့တိတ်ပြီးတော့အဲ့အပေါ်မှာတိတ်ပြီး focus မထားဘဲနဲ့ကိုလုံးဝမဲ့အလုပ်လေးပုံမှာတော့ကိုပို့ပြီးတော့ focus ထားတဲ့အတွက်ဘဝကတော့နေတဲ့အချိန်နဲ့ဆက်ရပါပဲအဲအဲ့စိတ်ကလည်းကိုကိုကိုလုံယူတဲ့စိတ်ပေါ့နော်ကိုကိုကိုပြန်ပြောတဲ့စကားလေးတွေပေါ့ငါမင်းကလေးမို့ငါတယောက်တည်းလောက်ရတာအားငယ်တယ်လို့ငါမင်းကလေးမို့ငါတယောက်တည်းဖြစ်နေရတာမျက်တီမှုအားငယ်တယ်ဆိုတော့အဲ့လိုမျိုးစကားကိုပြောနေလို့ရှင်တော့အဲ့လိုမျိုးပဲကိုကိုကိုဒီအမကုနာပြောဆိုအမကိုကိုကိုဘာကောင်းစင်မှမတက်ဘူးဆိုတာပေါ့အဲ့လိုကောင်းစင်တက်လိုက်တာနဲ့ငါဒီတယောက်တည်းနေရတဲ့မိန်းမငါဟာတယောက်တည်းနေရတဲ့မိန်းမဖြစ်တဲ့အတွက်အားငယ်ရမယ်စိတ်တကြရမယ်ဆိုတော့အဲ့လိုမျိုးခေါင်းစဉ်ကိုတက်ပြီးသားလဲထပ်တက်ပြီးတော့ကိုကိုကိုနေမယ်ဆိုလို့ရှိရင်အဲ့ဒီခေါင်းစဉ်အောင်မှာကိုကဝင်သွားမှာပဲဒါပေမဲ့အဲ့ဒီအချိန်မှာအမအဲ့လိုမတွေ့ပဲနဲ့ငါကစာဝတ်နေရို့တာဝန်ယူနေရတဲ့မျိုးလူတယောက်နော်ငါခုကလည်းငါတာဝန်ယူရတယ်ငါရဲ့ပတ်ဝန်းကျင်မှာလည်းငါဂုံတိတ်ခါရှိရှိနဲ့ကြက်တိဟိုဘယ်လိုပြောဂုံတိတ်ခါရှိရှိနဲ့ဟိုအစင်တန်းရှိရှိအစင်တန်းဆိုတာအမပတ်ဆောင်ပြောတာမဟုတ်ဘူးနော်လူတယောက်ရဲ့ကျင့်ဝတ်နေမှုထိုင်မှုအစင်တန်းရှိရှိနဲ့ပြီးတော့ကိုအမေကိုလည်းကိုကပြည့်စုံလုပ်ကျွေးနေရတာဖြစ်တဲ့အတွက်ကြောင့်မလို့အော်ငါမှန်နေမယ်မှန်လုပ်မယ်ငါလုပ်เสียစီအောင်ငါလုပ်မယ်ဆိုရင်တာဝန်ယူတဲ့စိတ်နဲ့လုပ်မယ်ဆိုလို့ရှင်အမျိုးသမီးကိုကိုကိုဖြစ်လို့အားငယ်တယ်တို့ဘာတို့ညာတို့အဲ့ဒီဟာရဲ့အတွက်တိတ်ပြီးတော့အချိန်မရှိပါဘူးတကယ်တမ်းကျတော့ကိုကတာဝန်ယူမှုတာဝန်သိမှုဆိုတဲ့စိတ်ရှိနေပြီဆိုလို့ရှင်ကိုလုပ်เสียစီရဲ့အလုပ်ကိုကိုလုပ်သွားတဲ့အခါမှာကိုလုပ်တဲ့အလုပ်ကလည်းမှန်ကန်ကန်လုပ်တဲ့အလုပ်လူသားထဲမှာမျက်နာပြလို့ရတဲ့အလုပ်တမာအားဇီဝဖြစ်တဲ့အလုပ်ဆိုလို့ရှိရင်ဘသူမဆိုအမျိုးသမီးမှမဟုတ်ပါအမျိုးသားပဲဖြစ်ဖြစ် LGBT community ပဲဖြစ်ဖြစ်ဘသူပဲဖြစ်ဖြစ်တင်းတောင်းတင်းနဲ့ရက်တီလို့ရပါတယ်အခုခေတ်ကလည်းနော်ပွင့်လင်းမြင်သာရှိနေပြီဆိုတော့အာဒါတွေကအရန်ခက်ခဲတဲ့အရာတွေမဟုတ်တော့ပါဘူးထက်မှာအမေရောလေကျမကြီးတော်တော်မကောင်းခဲ့တာပေါ့နော်အမောအမေရောအရန်ကို2022ခုနှစ်ကကျမကြီးအရန်ညံ့ခဲ့တဲ့နှစ်တွေပေါ့ဒါပေမဲ့အခုတော့လဲသူ့ကိုလဲအမလဲအဲဟိုအမေကတခုရှိတာလေဆေးကန်းပြဖို့သူကမကြောက်ဘူးဆေးတောက်မှမကြောက်ဘူးပုံမှန်ဆေးကန်းပြရတယ်ပုံမှန်ဆေးလေးတွေတောက်တယ်ပုံမှန်ကားခွဲဆေးထိုးစရာရှိတာထိုးတယ်လှုပ်စရာရှိတာလှုပ်တယ်ဘာလို့ဆိုတော့အမေအသက်ရှင်နေမှဖြစ်မှလေနော်အဲ့လိုမျိုးဆိုတော့အဲသူလှုပ်စရာရှိတာတွေအကုန်လှုပ်တဲ့အတွက်ကြောင့်မလို့သူဒီအခုချိန်မှာဟိုကျမကြီးမကောင်းခဲ့ပြီမဲ့ပြန်လဲပြီးတော့ဟိုနလန်ထူလာတယ်ပေါ့နော်ပြန်လဲပြီးတော့အခုတော့ထူထူထောင်ထောင်လေးဖြစ်လာပါပြီဟုတ်ပါဘူးအဓိကတော့လေဟိုကို့အမေဘီနာမှာကြမ်းကြမ်းမာမာနဲ့ပေါ့နော်သူလှုပ်ချင်တာလေသူလှုပ်သူနေ့စဉ်နေ့တိုင်းအမေကတအားထမင်းချက်တာအရင်လည်းကောင်းတယ်အရင်လည်းဟိုသူကဝါသနာပါတော့သူ့ဘက်သူမိဖို့ကြောင့်တော့ချက်ချင်တာချက်ပြုတ်ချင်တာပြုတ်တယ်မလားအဲ့လိုမျိုးဟိုအဓိကကတော့သူ့အတွက်မပူမပန်နဲ့ပေါ့နော်အေးအေးဆေးဆေးနဲ့နေ့စဉ်ဘဝမှာကြည်ကြည်နက်နက်နဲ့အဲ့ဟာတကူပဲအမကတော့ဟိုကိုလည်းသမီးတယောက်နေနဲ့ဒါပဲလုပ်ပေးနိုင်တာပေါ့နော်အားလုံးပေါ့နော်ဒီအချိန်မှာစိတ်ရောကိုပါပေါ့နော်ကြမ်းကြမ်းမာမာနဲ့နေနိုင်အောင်ကြိုးစားပါရက်တည်ပါအဲဟိုလက်လွတ်လက်ဟိုဘယ်လိုပြောမလဲအရှုံးပေးပြီးတော့လက်လျှော့လိုက်ဖို့ကအရင်လွယ်တဲ့နည်းလမ်းနေရှိပါတယ်ဟိုအဓိကပြောချင်တာတော့စိတ်ကြမ်းမာရေးပေါ့နော်စိတ်ကြမ်းမာရေးကိုအမြဲတမ်းကြိုးစိုက်ပါကိုယ့်ရဲ့ကြမ်းမာရေးကိုလည်းအမြဲတမ်းကြိုးစိုက်ပါကြမ်းမာမာလှပမှာဖြစ်တဲ့အတွက်စိတ်ရောကိုပါကြမ်းကြမ်းမာမာလှလှပပနေနိုင်တဲ့ဘဝတွေကိုပိုင်ဆိုင်နိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်ရှင်